我希望中国政府不再支持缅甸这样的一个暴力行为，缅甸需要更多的公正和正义，应该恢复民选政府，然后解放阿桑书记。Hi, my name is Chu. I live here in LA, in Alhambra. I grew up in Burma and I moved here 10 years ago. I'm here to raise the awareness of what's happening in Myanmar right now. Today, we woke up into a lot of devastating news. A lot of people are getting killed by the military and the police today. At least 8 people died, and one of them was a 16 years old paramedic volunteer. He got shot in the head by a sniper at the protest today, along with many others who got injured and they're in a critical condition at the hospital. This is, if the war is watching and if the war is trying to help us, please hear me out. We really need help from the international. Like, our people are very hopeless and voiceless because the government's trying to shut down the internet, all the communications and the outside media, as well as they have all the powerful weapons. So there's only so much we can do as a citizen. So we need the UN help to help us say, we can't risk to lose more life. We need this to end. We need this dictatorship to end so people can go back to their normal life and return justice, return democracy, and then free all the people. That's over 500 people that's detained. They need to be free. So help us, and you might probably not see all this in the media, but follow hashtag on social media. That is what's happening in Burma. Hear the voice of Myanmar and save Myanmar. Thank you. Mr. Government, neighbors have the responsibility. Neighbors have the responsibility to help each other out in times of need. Well, the time is now. We need your help now, and we need it now and immediately, more than ever! Democracy! ဒီလိုလာခြင်းအကြောင်းအရာတော့ဟိုဘုံမပြီးမှာပြည်သူအားလုံးပေါ့နော်ဖြစ်နေတဲ့အန္တရာယ်ဒုက္ခတွေစိတ်ဒုက္ခရောက်တဲ့ဟာတွေဥစဉ်ကတော့ဟိုစိတ်ထဲမှာမချမ်းသာဘူးပေါ့နော်အဲ့ဒါမျိုးပြည်သူအားလုံးအတွက်အန္တရာယ်ကင်းအောင်အန္တရာယ်လည်းကင်းအောင်ရောအခုလည်းရောဂါဖြစ်တဲ့အချိန်ဆိုတော့လည်းရောဂါလည်းကင်းအောင်ဥစဉ်တို့အားလုံးကမေတ္တာပို့စေခြင်းနဲ့ပြည်သူပြည်သားအားလုံးကိုလည်းအန္တရာ
San Gabriel မှာနေပါတယ်အာကျွန်မဒီလိုလာပြီးဆန္ဒပြရတဲ့အကြောင်းရင်းကတော့ဒီတရုတ် embassy မှာအာဒီတရုတ်တွေဟိုမြန်မာပြည်ကိုပေါ့နော်မကူညီဖို့ပေါ့နော်အာပြီးတော့လည်းအခုမြန်မာပြည်မှာအခုအပြစ်ခတ်တွေလည်းရှိတယ်ပေါ့နော်မန္တလေးမှာအခုလူတွေတောင်တည်တယ်ကောင်လေးဆိုရင်စက်ထောင်းနေပဲရှိသေးတယ်ပေါ့နော်ဒီနေ့အပြစ်ခတ်ခံပြီးတော့ဆုံးသွားတယ်အဲ့တော့ကျွန်မလုံးဝစိတ်မကောင်းပါဘူးဆိုတော့ကျေးဇူးပြုပြီးတရုတ်တွေမကူညီပါနဲ့เนาะဆိုတော့ကျမတို့မြန်မာနိုင်ငံဒုက္ခရောက်အောင်ရှင်တို့မလုပ်ပါနဲ့ကျေးဇူးပြုပြီးတော့ကျမတောင်းပန်ပါတယ် please ကျေးဇူးပြုပြီးတော့
မြန်မာပြည်ကိုမဖျက်ဆီးပါနဲ့နော်အခုဖမ်းဆီးခံရတဲ့ခေါင်းဆောင်တွေလည်းအများဆုံးဖုတ်ပေးဖို့အတွက်ကျွန်မတောင်းဆိုကြပါတယ်အခုအောင်ဆန်းစုကြည်တမရဦးဝင်းမြင့်နောက်ပြီးတော့ဖမ်းခံရတဲ့လူတွေအားလုံးပေါ့နော်ကျွန်မလွတ်မြောက်စေချင်တယ်မြန်မာပြည်ကိုပြန်လဲကောင်းစားစေချင်တယ်ပေါ့နော်ဒီမိုကရေစီပြန်လဲရရှိချင်ပါတယ်ပေါ့နော်ကျွန်မတို့ကျေးဇူးပြုပြီးတော့အတက်နိုင်ဆုံးပေါ့နော်ကျွန်မတို့လည်းဒီကနေပြီးတော့ဝိုင်းဝန်းကူညီပြီးတော့ supporting လုပ်နေပါတယ်ပေါ့နော်မြန်မာပြည်လူတွေလည်းလုံးဝ give up မလုပ်တဲ့နေပေါ့နော်ကျွန်မပြောချင်တာကျွန်မမြန်မာပြည်ကောင်းစားဖို့အတွက်ကျွန်မတို့အကောင်းဆုံးဆွမ်းဆောင်နေတယ်ဟိုမြန်မာပြည်ကလူရှိသမျှလူတွေအကုန်လုံးလည်းရှိတဲ့အင်အားနဲ့တိုက်ထုတ်ပေးနေတယ်ကျွန်မရမ်းပဲကျေးဇူးတင်ပါတယ်နော်ကျမဟိုရင်းနေရလာတဲ့စကားပါနော်ဒီမိုကရေစီပြင်ရအောင်ကျမတို့စ조사ကြပါမယ်နော်ကျမတို့အားလုံးပဲဝိုင်းဝန်းကူညီကြရအောင်တရားနဲ့တရားနော်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့ Los Angeles လေးမှာရောင်းနေကြတဲ့မြန်မာပြည်သားတိုင်းသားအားလုံးပေါ့နော်ကျွန်တော်တို့ဒီနေ့ဒီတရုတ်တန်ရုံရဲ့အရှိမကျွန်တော်တို့ကရောက်ရှိနေပါတယ်ဒါကျွန်တော်တို့အပတ်တိုင်းမှာဒီလိုအားမျိုးသနာပေါ်ထုတ်တာကိုကျွန်တော်တို့ပြုလုပ်နေကြပါတယ်မြန်မာပြည်မှာတော့အခုလက်ရှိချိန်တွေမှာတော့ကျွန်တော်တို့တိုင်းသားလူမျိုးတွေအားလုံးကနှီးမျိုးစုံနဲ့ကျွန်တော်တို့ဟာဒီစစ်အာဏာရှင်ရဲ့လက်အောက်ကနေပြီးတော့ကျွန်တော်တို့ယုံထွက်နိုင်ဖို့ကျွန်တော်တို့ကအစွမ်းကုန်ကျွန်တော်တို့ကကြိုးစားအားထုတ်နေတဲ့အချိန်ဖြစ်ပါတယ်ကျွန်တော်တို့ပြည်ပမှာရောက်နေတဲ့မြန်မာပြည်ဘွားတွေကလည်းတတအားနဲ့ဒါကျွန်တော်တို့ပြုလုပ်ရမှာလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ကတော့ဒီစစ်အာဏာရှင်ချက်ဆုံးသွားတဲ့အထိအမြင့်ပြတ်သွားတဲ့အထိဒါကျွန်တော်တို့ကဆက်လက်ပြီးလှုပ်ဆောင်သွားမှာပဲဖြစ်ပါတယ်အခုဒီတရုတ်တန်ရုံအရှိမကျွန်တော်တို့လာတယ်ဆိုတာလဲဒီတရုတ်အစိုးရကလည်းဒီစစ်အာဏာရှင်တွေကိုအများတိုင်းအားပေးနေတာအားပေးနေတဲ့အဖက်ဘက်ကဒီလိုလုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့တိုင်းသူပြည်သားတွေကလည်းဒီစစ်အာဏာရှင်ရဲ့လက်အောက်ကမလွတ်မြောက်နိုင်ဘူးဖြစ်နေတော့ဒါကြောင့်ကျွန်တော်တို့ကဒီတရုတ်တန်ရုံအရှိမလဲကျွန်တော်တို့ကလာပြီးတော့ဒီကိစ္စကိုလည်းဒါကျွန်တော်တို့ကကန့်ကွက်တာပေါ့နော်ကျမကတော့ဟိုမြန်မာပြည်မှာဆရာဝန်လုပ်ပါတယ်ဒေါက်တာသင်းသင်းဆွေပါကယ်လီဖိုးနီးယားလော့စ်အန်ဂျလီမှာနေပါတယ်အခုနားတဲ့အကြောင်းရင်းကတော့ကျမတို့ရဲ့ဆန္ဒကိုဖော်ထုတ်ချင်လို့ပါနော်စစ်ဆိုးရကမတရားအာဏာသိမ်းတာကိုလည်းစစ်ကောင်စီကမတရားအာဏာသိမ်းတာကိုလည်းမလို့ချင်ပါဘူးစစ်ကောင်စီကိုဒီတရုတ်နိုင်ငံကနေပြီးတော့လည်းနောက်ကနေပြီးတော့ထောက်ခံနေတာကိုလည်းကျမတို့လုံးဝမလိုလားပါဘူးနော်မြန်မာပြည်သူတွေအတွက်ကိုလည်းကျမတို့ဒီကနေပြီးတော့အပြည့်အဝထောက်ခံအားပေးနေပါတယ်ဆိုတာကိုသိရခြင်းလို့လာခဲ့တာပါရှင်ကျွန်တော်နာမည်ကရဲဝန်းစောဖြစ်ပါတယ်။ LA San Gabriel ကနေပြီးတော့မြန်မာပြည်သူလူထုအတွက်လာရောက်ပြီးတော့တရုတ်တန်ရုံရှိမှာလာရောက်ဆန္ဒပြခြင်းဖြစ်ပါတယ်။တရုတ်ကမြန်မာစစ်အာဏာရှင်တွေကိုနောက်ကွယ်ရနေပြီးတော့ကူညီနေတယ်ဆိုတာကိုတချို့သောသက်သေတွေနဲ့ကျွန်တော်တို့သိရှိရပါတယ်။ဒါကြောင့်တရုတ်ကမြန်မာစစ်အာဏာရှင်တွေကိုအားမပေးဘူးနဲ့အပြစ်မဲ့တဲ့ပြည်သူတွေကိုတက်နေတဲ့ကိစ္စမှာဝင်ရောက်ပြီးမကူညီပေးဖို့အတွက်ကျွန်တော်တို့ကပြင်းပြင်းထန်ထန်ကန့်ကွက်ပါတယ်။ရှုံချပါတယ်။လက်ရှိစစ်အာဏာရှင်အစိုးရဟာယနေ့မှာပဲမန္တလေးမှာအကြမ်းဖက်ဖြိုခွင်းတာခံမှန်းကြီးရတရားဝင်2ဦးသေပြီးတော့နောက်ကွယ်ရသတင်းတွေက18ဦးထိသေဆုံးနေပါတယ်အဲ့လိုမျိုးပစ်ခတ်တဲ့ခါမှာအပြစ်မဲ့လက်နက်မဲ့ပြည်သူတွေရဲ့ဥကောင်းကိုချိန်ပြီးတော့ပစ်ခတ်ပါတယ်ကျွန်တော်တို့ပြင်းပြင်းထန်ထန်ရှုံချပါတယ်ပြင်းပြင်းထန်ထန်လည်းကန့်ကွက်ပါတယ်ဒီလိုမျိုးကိုလုံးဝမလုပ်ဖို့အတွက်ကျွန်တော်သက်ဆိုင်တဲ့ UN ကလူတွေနဲ့ရောAmerican aba action ယူပေးဖို့ကျွန်တော်လေးလေးနက်နက်တောင်းဆိုပါတယ်ဗျာမြန်မာပြည်ငြိမ်းချမ်းပါစေကျမနာမည်ဒွဲရာပါကျမကချင်ပြည်နယ်မြစ်ချနာမြို့မှာငွေပြည်အိမ်မှာပဲကြီးလာတာပါကျွန်တော်တို့88ခုနှစ်ရဲ့အင်မတန်မတောင်းမဲ့ပွဲကောင်းတဲ့ဒီစစ်အာဏာရှင်စနစ်ကိုလည်းကျမကြုံခဲ့ဘူးပါတယ်ဒီတခါပြန်ပြီးမှ military coup တခါပြန်ပြီးလှုပ်လိုက်တဲ့အခါမှာကျမရဲ့အသေးထဲမှာအင်မတန်မှနာကျင်ပါတယ်ကျမဒီကိုလာရောက်ချင်းဟာဆိုလို့ရှင်ဒီစစ်အာဏာရှင်စနစ်ကိုလုံးဝမကြိုက်တဲ့အတွက်ကြောင့်မို့ကြရှုံးပါစေဆိုတဲ့ဆုတောင်းချက်နဲ့အတူဒီမှာရောက်ရှိခဲ့ခြင်းဖြစ်ပါတယ်ဒီစစ်အာဏာရှင်စနစ်ကျမတို့ရဲ့သားသမီးတွေခင်မှာမရှိပါစေနဲ့တော့လို့ကျမဒီမှာလာပြီးမှထောက်ခံဆန္ဒပြနေခြင်းဖြစ်ပါတယ်ဗမာပြည်မှာစစ်အာဏာရှင်စနစ်ကြာဆုံးဖို့ရန်အတွက်စ조사နေကြသောညီကောင်မောင်မအားလုံးကိုလည်းအားမလျှော့ပါနဲ့ကဘာကြီးဟာသူတို့ကိုကြည်နေပါတယ်ဒီလိုမျိုးဆိုးမိုက်တဲ့အမှုအရာတွေကိုကဘာကြီးဟာလက်ခံမှာမဟုတ်ပါဘူး
家小嘛吧，阿点他家吧，阿猪猪怎么罗带朋友人家也昂咯，表演呢怎么，你讲出吧嘞，记住怎么嘞？哎，等到啊，瑞巴塞高地啊，コロナ来了是吧嘞？等到你来，等你来啊，这教员阿的，China。China ดาวပြောမယ်ဆိုရင် community party อ่ะနေပြီးတော့ကျွန်တော်တို့နိုင်ငံကနေအခုမတရားအာဏာသိမ်းတဲ့စစ်ကောင်စစ်ကောင်စီကိုဥစား support လုပ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေကရှုတ်ချဖို့တဲ့ဒူလာချင်းဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံမှာအခုဆိုရင်လို့ရှိတယ်ညတော့ဆိုလို့ရှိတယ်မန္တလေးမှာဥစားစနိုက်ဖာနဲ့ပေါ့လေပြည်သူလူထုကပြည်သူလူထုဖြစ်တဲ့ဒီចောင်းသားအွယ်လေးကိုတခါတည်းတနတ်တဲ့စနိုက်ဖာနဲ့ပြစ်တက်လိုက်ပါတယ်။ဒါတွေကို supporting လုပ်နေတာကအခုဒီပြောမယ်ဆိုရင်တော့ China Communist Party ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရှုတ်ချဖို့အတွက်ဒီမှာလာရောက်ချင်းဖြစ်ပါတယ်ကျွန်တော်နိုင်ငံကဒီလူလူတွေပြောရင်တာကတော့အမလျှော့ကြပါနဲ့ကျွန်တော်တို့တွေပြည်ပမှာရောက်နေပြီကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့ပြည်သူလူထုအတွက်ကိုတစ်ဖက်တစ်လမ်းအနေပြီးတော့ကျွန်တော်တို့တတ်နိုင်တဲ့ကိုယ်စွမ်းညံစွမ်းရှိတဲ့လောက်ကိုကြာသာထသာ support လုပ်နေပါတယ်နောက်ပြီးတော့ CDN လုပ်နေဆရာ CDN လုပ်နေတာကပြော CDN လုပ်နေတဲ့ပြည်သူလူထုကိုလည်းမာကျင်တာကတော့ခင်ဗျားတို့တောက်ခံတာပါမကောင်းတဲ့စီစစ်ဝါဒီကြီးကအကြခင်မှာသူတို့ချုပ်ငိမ့်ပါလိမ့်မယ်ဒီချုပ်ငိမ့်ဖို့အတွက်ကိုကျွန်တော်တို့တွေကအားလုံးတွေညီအားစုစုစည်းစည်းနဲ့တော်လာမယ်ဆိုလို့ချင်းဒီဟာဒီအိတ်တာအခုဖြစ်ပြနေတဲ့အရေးခင်းကြီးကကျွန်တော်တို့အောင်မြင်ပါပါဒါကြောင့်မလို့အမလျှော့ကြပါနဲ့အရေးတော်အာရမီအရေးတော်အာရမီအရေးတော်အာရမီကျွန်တော်နာမည်ဆိုးဒီဟာပါကျွန်တော်ရန်ကုန်ကနေပြီးတော့အမေရိကကိုကြောင်းနေတဲ့လူတစ်ယောက်ဖြစ်ပါတယ်ကျွန်တော်တို့ပြောချင်တာကျွန်တော်တို့ရဲ့ vote ကိုသူတို့အလေးထားပါသူတို့ကျွန်တော်တို့ပြည်သူလူထုတွေကိုသူတို့တွေကလက်နက်မဲ့သူတွေကိုသူတို့ကအာဏာသိမ်းတယ်ပြီးပြီဆိုရင်သူတို့တွေကမတရားနှိမ်ပယ်နှိပ်စက်ကြတယ်ကျွန်တော်တို့ထပ်ပြီးတော့ပြောချင်တာမနေ့ကမန္တလေးမှာဖြစ်ပျက်သွားတဲ့အရာတွေအားလုံးကိုသူတို့တွေဒီသူတို့လုတ်ခဲ့တယ်အဲ့ဒီအပေါ်မှာကျွန်တော်တို့အဲ့ဒီဟာကိုကျွန်တော်တို့မကျေနပ်ဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ဆန္ဒတွေလာပြခြင်းဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဗမာပြည်ကလူတွေကိုကျွန်တော်တို့ပြောချင်တာကတော့အားမလျှော့ပါနဲ့ဆန္ဒထပ်ပြကြပါဆန္ဒထပ်ပြကြပါအထူးသဖြင့် CDM ကိုလုတ်ကြပါ CDM ကိုလုတ်ကြပါကျွန်တော်နာမည်အောင်မျိုးတန်ပါသွားဆောင်မှာကျွန်တော် LA မှာနေပါတယ်အမေရိကရောက်တာ19နှစ်ရှိပါပြီဒီနေ့ပွဲကိုလာတဲ့ယူရချက်ကတော့မတရားမှုကိုကြမ်းကြမ်းခံတွန်းလှန်နေတဲ့အမိပမာပြည်မှပြည်သူလူထုတရားလုံးနဲ့ကျွန်တော်တို့ကဘာနှံ့ရောက်နေတဲ့မြမပြည်သားတွေရဲ့ဆန္ဒသဘောထားနဲ့တထထဲထတ်တူထမြကျွန်တော်တို့အမိပမာပြည်မှစစ်အာဏာရှင်စနစ်နဲ့အာဓမ္မဝါဒီများအများဆုံးကြာဆုံးအောင်ကျွန်တော်တို့နိုင်တဲ့ဘက်ကနေဝိုင်းဝန်းကူညီထောက်ပံ့ဆန္ဒခံယူတဲ့ပွဲပဲဖြစ်ပါခင်ဗျာဒါကြောင့်မို့ယနေ့တရုတ်ပြည်သူတမတာနိုင်ငံသည်အမိပမာနိုင်ငံကိုတဆိုးရှေအောင်စစ်အာဏာရှင်စနစ်ကိုတောက်လျှောက်ထောက်ပံ့နေတဲ့အကြောင်းသူတို့တိုင်းပြည်ကိုလည်းကျွန်တော်တို့ကန့်ကွက်ကြောင်းအတီလင်းအဲလီကွန်မြူနတီမှနေပြီးတော့ကျွန်တော်တို့အတီလင်းစန့်ကျင်ကန့်ကွက်ကြောင်းထုတ်ဖော်ပြောကြွားပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အမိပြမပြည်မှာတိုက်ပွဲဝင်နေတဲ့ညီကောင်မောင်တို့များအားလုံးတရားသောစစ်ပွဲတရားသောပြည်သူအရေးတော်ပုံကြီးအမြန်အောင်မြင်ပါစေလို့ကျွန်တော်တို့အဲလီမိသားစုမှဆုတောင်းမေတ္တာပို့သရပါတယ်ခင်ဗျာကျွန်တော်အဲလီကလာတာပါအဲလီလော့စန်ဂျလစ်ပေါ့နော်နာမည်ကတော့ဥမောင်ပေါ့နော်ဥမောင်လို့ပဲခေါ်ပါဆိုဒီနေ့ဒီလိုလာရတဲ့အကြောင်းရင်းကပေါ့နော်တရုတ်ပြည်လေးကိုပိုချင်းစာပါလို့ပြောချင်တယ်ကျွန်တော်တို့ရဲ့ဘာဖြစ်လို့လဲဆိုတော့အင်းနီနာချင်းနိုင်ငံဆိုတာပါလေမိတ်ဆွေကောင်းဆိုတာပါလေနော်အဲ့ဒါကိုသိဖို့လိုတာဟာအဲ့တော့ကျွန်တော်တို့သမားပြည်ကိုပြီးတော့ဒီကဲဟန်နိုင်ဒီမှာတော့ဟိုနေပြန်လို့ဒါလည်းပြောကြည့်ကြည့်ပါတော့နော်အဲ့ဒါပဲပြောချင်တယ်ဒုက္ခရောက်ပါလေနော်ဘာမရုပ်ပြေဆိုတာခံလဲခံခြင်းလေရုပ်ပြေမှာပဲကျွန်တော်တို့ဘာရုပ်လူမျိုးမဟုတ်ဘူးဒါဘာဝမ်းမှာရုပ်တွေအများကြီးရှိတယ်ဟုတ်တယ်မလားရုပ်တွေကိုအထင်သေးမြင်သေးမဖြစ်အောင်နော်ဘုဗမာရေးမှာရုပ်တွေကပါဝင်ပြီးတော့ကျွန်တော်တို့ဆိုကြီးသေးခြင်းလေဟုတ်တယ်မလားအဲ့ဒါမှတို့တရုတ်တွေရတယ်ဘာလို့လဲတော်ရဖြစ်တဲ့စစ်တဘုံကဘာတိမှာပေါ့နော်ညာရေးကိုလည်းပါဝင်ပြီးပါတော့အဲ့ဒါပဲပြောချင်မတထိုင်သောစာပြီးတော့ဆက်အရှင်းတန်းခြင်းနေလား City I'm half my up in a town တွေအခုစညီညီညာညာကြောင်းထွက်ဖို့ပညာတို့ရဲ့မျိုးဆက်ကိုစပနာအောက်တစ်ခါပြန်မရောက်ဖို့
Lila Dabba, Mana Yaji Dwa.